မင်းကလေးများစုဟာခေါင်းလျှော်ပြီးတဲ့အခါသဖင်ကိုတေချာချောက်မခံမဲနဲ့အိပ်ပျော်သွားတတ်တဲ့အခြေအနေရှိတတ်ကြပါတယ်။ဒီလိုမျိုးသဖင်ကိုတေချာချောက်မခံမဲနဲ့အိပ်ဆက်တာဟာတင့်ရဲ့သဖင်ကျန်းမာရေးကိုထိခိုက်စေရဲဆိုတာကိုသင်သိပါသလား။သဖင်ကိုတေချာချောက်မခံမဲနဲ့ထားရတာကြောင့်ဖြစ်တတ်တဲ့ဆိုးကျိုးတွေကတော့သဖင်ကျွတ်ခြင်းစပင်ဟာဆူဆူနေတဲ့အခါမှာအားအနေဆုံးဖြစ်လို့စပင်ကိုမဆူမချောက်အနေထားနဲ့အိပ်ဆက်တဲ့အခါဟိုလဲဒီလဲလုံရင်းရနေပြီးတော့စပင်တွေပုတ်တိုက်မိရကနေချောက်နေတဲ့အချိန်တက်ဆိုင်စပင်တွေပုတ်ကျွတ်တတ်ပါတယ်။စပင်တွေရှုပ်ထွေးပြီးညှိတက်ခြင်းစပင်တွေကိုချောက်မတုပ်ပဲအိပ်မိသွားလို့ပြန်နိုးလာတဲ့အခါစပင်တွေကရှုပ်ထွေးပြီးညှိနေတတ်ပါတယ်။ဒီလိုအချိန်မှာခေါင်းဖိလိုက်ရင်စပင်တွေကပုတ်ကျွတ်တတ်ပါသေးတယ်။ပေါက်ထခြင်းစူထိုင်းနေတဲ့သပင်ကနေထွက်လာတဲ့အစီတွေကခေါင်းစွန်းမှာအလွယ်တကူပိတ်ချန်သွားပြီးတော့တင့်သပင်အတွက်လိုအပ်နေတဲ့အစီတွေမရစေတော့ပဲဥယျာဉ်ပြားရရန်ကပေါက်တွေကိုလည်းထစေနိုင်ပါသေးတယ်။ခေါင်းကိုက်ချင်းသပင်မချောက်သေးပဲအိပ်လိုက်ရင်ခန္ဓာကိုယ်မှာအခြားနေရာတွေမှာတော့နှွေးနေပြီးတော့ခေါင်းမှာအပူချိန်နှိမ့်နေရကြောင်ခန္ဓာကိုယ်အပူချိန်အတွက်မကောင်းပဲခေါင်းကိုက်တတ်ပါတယ်။ဘက်တီးရီးယားပိုးမွှားများတိုးပွားလာခြင်းသပင်မချောက်သေးပဲအိပ်မိရင်ခေါင်းစွန်းတွေမှာသပင်ရဲ့အဆိုတက်ကနေတဆင့်ပိုးမွှားတွေပုံမပေါက်ပွားနိုင်ပါတယ်။ဝါချံထွက်ခြင်းဆူဆူနေတဲ့သပင်ကြောင့်ခေါင်းအုံးမှာပေါက်ဖွားလာတဲ့ဘက်တီးရီးယားတွေကတင့်ရဲ့အရေးပြားကိုပြဿနာဖြစ်စေပြီးတော့မျက်နှာပေါ်မှာဝါချံတွေကိုထွက်စေပါတယ်ရှင်။ဒါကြောင့်ဆူဆူနေတဲ့သပင်နဲ့အိပ်ဆက်ခြင်းဟာတင့်ရဲ့ကျန်းမာရေးနဲ့အလှပကိုထိခိုက်စေတဲ့အတွက်ကြောင့်မို့လို့သပင်ကိုတေချာချောက်အောင်တုပ်ပြီးတော့မှအိပ်ဆက်ပါလို့တိုက်တွန်းလိုက်ပါတယ်ရှင်။